ดูไบเยเจพွဲကကမ္ဘာတန်ဖိုးအစည်းအဆုံးပြိုင်ကားတွေကိုအသုံးပြီးကင်းလဲ့နေကြတယ်။ဒူဘိုင်းကရဲတပ်ဖွဲ့ကကမ္ဘာတန်ဖိုးအစည်းအဆုံးပြိုင်ကားတွေကိုအသုံးပြီးကင်းလဲ့နေကြပါတယ်။သူတို့ရဲတပ်ဖွဲ့အတွက်တုံးနဲ့ပြိုင်ကားတွေကစီးကြီးလုံးလာကြောင်းကြော်ယုံလူတွေဘလို့မှမတက်နိုင်တဲ့ကားတွေပဲဖြစ်ပါတယ်။တချို့ခီးသွားတွေဆိုရင်အဲဒီလိုကားမျိုးကိုစီးကြီးပူးကျင်လို့ရှယ်ရီကိ
ဒီနေ့မှာတော့ပရိသတ်ကြီးတို့အတွက်ကမ္ဘာတန်ဖိုးအကြီးဆုံးပြိုင်ကားတွေကိုတုံးပြီးကင်းလဲ့နေကြတယ်သူပိုင်းရဲ့တပ်ဖွဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်သူတို့တွေကဘလို့တန်ဖိုးကြီးပြိုင်ကားတွေကိုတုံးနေလဲဘလို့ရည်ရွယ်ချက်ကြောင့်တုံးတာဖြစ်မလဲနောက်ပြီးမိုးပြန်ဆိုင်ကယ်တွေကိုရောဘလို့တုံးသွားမှာလဲဆိုတာတွေကိုတော့ဒီဗီဒီယိုလေးထဲမှာအတူတူလိုက်ပါပြီးတော့
ချင်းမီမိုးမျော်တိုက်ကြီးတွေကမ္ဘာအမြင့်ဆုံးအဆောက်အဦဖြစ်တဲ့ Burj Khalifa မှာလုပ်တဲ့အားကစားပွဲတွေဒါမှမဟုတ်စီနဲ့စီးပွားရေးလုပ်ငန်းတွေကြောင့်လူကျန်းသာပေါ်များနေတာတွေနဲ့ဆွေးဆောင်ထားရလို့ထင်ကောင်းထင်မိပါပါတကယ်လဲအဲ့ဒီအရာတွေကြောင့်တင်မကပဲနဲ့ဒူဘိုင်းကတဖြည်းဖြည်းနဲ့သိပ္ပံစိတ်ကူးရင်ဇလန်းတွေတဲကမြို့တော်ကြီးတွေနဲ့တူလာတာကြောင့်လဲပါပါတယ်အဲ့ဒီအကြောင်းကိုပြောမယ်ဆိုရင်တော့မဖြစ်မနေထည့်ပြောရမှာကတော့တို့ရဲ့ခေတ်ရှိပြီးရဲဌာနအကြောင်းပဲဖြစ်ပါတယ်ဒီဇလန်နေအားလုံးကတော့2013ခုနှစ်ဧပြီလတုန်းကဒူဘိုင်းကသူတို့ရဲ့ရဲဌာနမှာ Lamborghini Aventador ကားကိုထည့်သွင်းသွားမယ်လို့ကြေညာလိုက်တဲ့အချိန်ကနေစခဲ့တာပဲဖြစ်ပါတယ်အဲ့ဒီအချိန်တုန်းကဒီကားတစ်စီးရဲ့တန်ကြေးကဒေါ်လာ3သိန်းခွဲရှိတာကြောင့်ကြားသိလိုက်ရတဲ့လူတွေလည်းလုံးဝကိုအံ့ဩသွားခဲ့ရပါတယ်ဒူဘိုင်းကတာဝန်ရှိသူတွေကတော့လူတွေရဲ့အံ့ဩစိတ်ကိုထပ်ပြီးတော့နှိုးဆွတဲ့အနေနဲ့တနအီကို208မိုင်မောင်းနိုင်စွမ်းရှိတဲ့ဒေါ်လာ2သိန်းတန် McLaren MP4 12C ကိုပါရဲတပ်ဖွဲ့ကကားတွေထဲမှာထပ်ပြီးတော့ထည့်ပြလိုက်ပါသေးတယ်ဒီကားကတုံညာနေပြီးတော့62မိုင်နှုန်းကို3.1 seconds အတွင်းမှာအချိန်မြင့်နိုင်တယ်လို့ဆိုပါတယ်ဒီကားတွေကိုဒူဘိုင်းရဲ့အလံဖြစ်တဲ့အစိမ်းနဲ့အဖြူရောင်ချေထားပြီးတော့သူတို့ရဲ့ World Expo 2020ကိုဂုဏ်ပြုတဲ့အနေနဲ့ကားမှာ2020 number ပြားတွေတက်ဆင်ထားတယ်လို့သိရပါတယ်အဲဒီနောက်မှာတော့သူတို့တွေကရှဲတက်ဖွဲ့ရဲကို Ferrari FF ကားတွေထည့်သွင်းခဲ့ပါသေးတယ်ပိုပြီးတော့စိတ်ဝင်စားစရာကောင်းတာကအဲဒီ Ferrari FF ကားတွေကိုရဲမယ်တွေပဲမောင်းခွင့်ရှိမယ်လို့ပါကြေညာလိုက်လို့ပဲဖြစ်ပါတယ်ဒီလိုမျိုး Lamborghini Aventador နဲ့ Ferrari FF ကားတွေကိုရဲတပ်ဖွဲ့အတွက်အသုံးပြုပြီးချိန်မှာတော့သူတို့တွေက Mercedes-Benz SLS AMG နဲ့ Bentley Continental GT တို့ကိုထည့်သွင်းမယ်လို့ထပ်ပြီးတော့ကြေညာခဲ့ပါတယ်။အဲ့ဒီကားတွေက V8 မဟုတ်ဘဲ B-twin engine သုံးထားပြီးတော့တစ်စီးကိုဒေါ်လာ1,000,000နဲ့2သိန်းအသီးသီးဈေးရှိရလို့ဆိုပါတယ်။အဲဒီနောက်မှာတော့သူတို့တွေကဒေါ်လာ1.9သန်းတန်ဈေးရှိတဲ့ Aston Martin 177ကိုပါထည့်သွင်းခဲ့တဲ့အချိန်မှာတော့အကုန်လုံးမျက်လုံးဖြူသွားခဲ့ကြပါတယ်။သူနောက်ကထပ်ပြီးတော့ထည့်တဲ့ဒေါ်လာ5000တန်း Chevrolet Camaro SS ကသူရှိရကားနဲ့ရှင်မယ်ဆိုရင်တော့ဈေးသိမ့်မကြီးပေမဲ့ကမ္ဘာတဝန်းကရဲကားတွေတော်တော်များထက်အများကြီးတာနေသေးရတော့အသေးစားပါပဲ2019ခုနှစ်မှာတော့ဒူဘိုင်းရဲဌာနကကမ္ဘာအမြန်ဆုံးရဲကားတစ်စီးကိုသူတို့ရဲ့ရဲဌာနအတွက်ဝယ်ယူခဲ့ပါတယ်အဲဒီကားကတော့ Bugatti Veyron မဲဖြစ်ပြီးတော့ဒီကားကတနအီကို253မိုင်နှုန်းနဲ့သွားနိုင်ပြီးတော့သူ့မှာမြင်းကောင်ရီ1000အားကိုထုတ်ပေးနိုင်တဲ့ 16 cylinder engine လဲပါဝင်သလိုတုံညာကနေ60မိုင်အရှင်ကို2စက္ကန့်ခွဲအတွင်းမှာတင်မြင့်တင်ပေးနိုင်တယ်လို့သိရပါတယ်ဒါကတော့အရင်တုန်းကအီတလီရဲတပ်ခွဲကနေစံချိန်တင်ထားတဲ့တနအီကို230မိုင်နှုန်းနဲ့သွားနိုင်တဲ့ Lamborghini Gallardo LP 560 4ရဲ့စံချိန်ကိုအပြည့်အပိုင်ချိုးလိုက်တာပဲဖြစ်ပါတယ်Bugatti Veyron ကားရဲ့တန်ကြေးကဒေါ်လာ 1.8 သန်းကျော်ရှိပြီးတော့ဒီကားအတွက်စီလဲတာတစ်ခုရေရတဲ့ဒေါ်လာ 2,000 လောက်ကုန်ကြရလို့သိရပါတယ်ဒီလိုမြန်ဆန်တဲ့ဇင်ခံကားတွေကိုတကယ်တော့ဒူဘိုင်းရဲဌာနကလူဆိုးတွေကိုလိုက်ဖမ်းဖို့အတွက်သုံးတာမဟုတ်ပါဘူး။သူတို့တွေကဒီကားတွေကိုသုံးပြီးတော့ဒူဘိုင်းဈေးဝယ်စင်တာနဲ့ဂျူမိုင်ယာကမ်းခြေအင်အားတွေနားမှာလှည့်ပတ်သွားရင်ခီးသွားတွေရဲ့စိတ်အာရုံကိုဖမ်းဆားဖို့သုံးတာပဲဖြစ်ပါတယ်။ရဲတပ်ဖွဲ့ရဲ့အဓိကတာဝန်ကတော့ရဲဌာနနဲ့လူထုကြားထဲမှာရှိနေတဲ့စစ်သည်အတားအဆီးတွေကိုဖယ်ရှားပြစ်ဖို့အတွက်ဖြစ်တယ်လို့ဒူဘိုင်းတည်ယူပို့ဆောင်ရေးနဲ့ကယ်ဆယ်ရေးဌာနကအကြေအကျဆိုပါတယ်။ဒါတင်မကသေးပဲသူတို့တွေကဒီပြိုင်ကားကြီးတွေနဲ့ရှိုးထုတ်ပြဖို့မဟုတ်ပဲခီးသွွားတွေကိုဒူဘိုင်းကရှယ်ရီကခင်ခင်မင်မင်ရှိရဲဆိုတာကိုပြသဖို့အတွက်လုပ်နေကြတာဖြစ်တယ်လို့ဆိုပါသေးတယ်။ကျမတို့တွေကလူတွေနဲ့တစ်ချိန်လုံးဆက်သွယ်ပြီးတော့ရင်းနှီးနှီးနေနိုင်ဖို့ကြိုးစားနေတာဖြစ်တဲ့အတွက်ဆက်သွယ်ရေးကျွမ်းကျင်မှုနဲ့ဘာသာစကားကျွမ်းကျင်မှုကကျမတို့ရဲဌာနထဲမှာပါဝင်နိုင်ဖို့အတွက်လိုအပ်ချက်တွေဖြစ်တဲ့အပြင်ဒီလိုရဲပြိုင်ကားတွေမောင်းနေရတဲ့သူတွေအနေနဲ့ဟာတညာရှိဖို့လည်းလိုအပ်သေးရဲ့လို့သူကဆိုပါတယ်။
ดูไบมาปีดูเรียจะขาดเลยใจเฮอริยังกาจิริโกซีจีเจเนอเอจเวชเชอริโกตุโรโกพันโบจเวสานาวีพิโอลิชิเยลุสุบารีที่โลกาเรโกดูไบเยทานากาซาเดวายูเกกเรียกาทอลโลตุเรียตุโรเยกาเรโกยังชาโบจเวดูไบเยเทพเวโกซาตเวนิเกบารี สิ่งที่การทุ่งลูกได้ลงเงาชาลูจีลูได้ยังเยอสุยาโรดูบันเยจะเพื่อโกกูเย่เผาเตนี่เนี่ยชาลามิวะแต่แกโกยี่จีเอียาเชฟิโอทุ่งลูกดูได้ยังเลยที่ลูกคุยมิวชาโบจวัดจูซานิจามาเชจิลูพิโอเกปูบารีเชจานายเอจีเกอสุยาโรดูบันเยจะเพื่อโกเวนบีตาลูได้ยังเลยเจมทรัชเชนจาดลูแต่ชาลูได้ยังเลยเชจานายโกเวนโบจูซาจาเอลูติยาบารี ตัวริกาการิโกเวียโกช่วยเชิดได้ขาดใจมีดีอาบอมาในเมจิเมกามิโอเจมกาเบเน่การิเอเอชเอ็นเอ็ดเนี่ยทั้งตรงใจคนเราใจเลยสูญยาบังการิเอเนสังอาชาไกนองลาวโกไฮบริดดามาโมโฮเลียสการิตรงบุสงพิจารณาเดียลุสูบาร์ อากูส่วนใหญ่เป็นWIA การ์เนซีเน่ปอร์ชีเป็นมาร์ร่าSE ไฮบริดตรงสี่อยู่เลยเชื่อใจไปมาเทสต์เวนท้าพิวิโลตียาวารีที่ลูกก้าวเข้าใจตรงนี้เลยเชื่อฐานานี้เน่จะรู้มิวแต่ว่าบางวันจริงก็เทนเดนเศร้าชาลูดีสิยาก้าวเน่จะลุสัวมาวารีมูบี้อันสังเกตุเอจังสมัครย้อนดีเยี่ยมาร์ร่าเอเกลูปริตาจีโรนี้เน่ดีวิดีโอเลี้ยวตัวจ่ายส่วนน่ะชอบเอ็นเตอร์เทนเมนต์กูไลค์กันฟอลโล่ลูกเข้าไปจ้าบุตรสุไลปารีเช่ดูไบมาเมจามีเอเชนจุ
ဒီမိုးပြန်ဆိုင်ကယ်ထုတ်လုပ်တဲ့ကုမ္ပဏီကလည်းသူတို့ရဲ့ပထမဆုံးရှုံးတဲ့ကိုဒူဘိုင်းရှယ်ရီအနေနဲ့၄ချင်းပြီးစီးနေတဲ့နေရာမှာတုံးနိုင်အောင်လို့နဲ့သူတို့ရဲ့မိုးပြန်ဆိုင်ကယ်ကိုလူတွေပို့တိလာအောင်ကြော်ညာတဲ့အနေနဲ့လက်ဆောင်ပေးထားခဲ့တယ်လို့သိရပါတယ်။နှစ်ထောင်ဆယ်ခုနှစ်ခုနဲ့နောက်ပိုင်းကတည်းကထုတ်လုပ်သူနဲ့ဒူဘိုင်းကတာဝန်ရှိသူတွေကသဘောတူစာချုပ
အခုဆိုရင်တော့အဲ့ဒီမိုးပြန်ဆိုင်ကရအလေးချိန်253မောင်ပဲရှိတော့တာဖြစ်ပြီးတော့12ကီလိုဝက်အားထုတ်ပေးနိုင်တဲ့ဘက်ထရီကိုပါထပ်ဆင်ထားရလို့ဆိုပါတယ်အဲ့ဒီမိုးပြန်ဆိုင်ကရတနားရီကို96ကီလိုနှုန်းနဲ့ပြန်တန်းနိုင်တယ်လို့မိုးပေါ်ကိုလည်း16ပေအထိမိနစ်40ကြာတက်နိုင်တယ်လို့ဆိုပါတယ်ဒူဘိုင်းရဲဌာနကတကယ်ကိုအံ့ဩစရာပါပဲနောက်ထပ်ပို့ပြီးတော့အံ့ဩဖို့ကောင်းတဲ့အချက်ကတော့ဒူဘိုင်းရဲဌာနကသူတို့ရဲ့ရဲတပ်သားတွေကိုအာရက်ရဲတပ်သားတွေကြားထဲမှာပညာရေးအထူးကျွမ်းဆုံးလူတွေဖြစ်လာအောင်ပါပြုလုပ်နေတာပါဒါတည်းမကသေးပဲသူတို့က2019ခုနှစ်မေလမှာပထမဆုံးစက်ရုပ်ရဲတပ်သားကိုပါစတင်ခန့်အပ်ခဲ့ပြီးတော့2030အရောက်မှာရဲတပ်ဖွဲ့ရဲ့25ရာခိုင်နှုန်းကိုစက်ရုပ်တွေနဲ့အစားထိုးသွားမယ်လို့ကြေညာထားပါတယ်နောက်ထပ်ရဲတပ်ဖွဲ့ကိုအစစ်မြင့်တဲ့အနေနဲ့ဒေါ်လာသန်းပေါင်းများစွာအကုန်ကျခံပြီးတော့ AI ဌာနကိုပါဖွဲ့စည်းထားတယ်လို့သိရပါတယ်အရက်ဆော်ဘွားများပြည်တော်စုရဲ့ဝင်ကြီးချုပ်ဖြစ်တဲ့ရှိတ်မိုဟာမက်ဘင်ရာရှစ်အက်မာတွန်ကသူ့ရဲ့အစိုးရအဖွဲ့ကိုအလက်ထရောနစ်အစိုးရအဖွဲ့အဖြစ်ပြောင်းလဲပြင်မယ်လို့ကြေညာခဲ့ပြီး2008ခုနှစ်အရောက်မှာတော့ UAE နိုင်ငံကအစိုးရဌာနတွေရဲ့30ရာခိုင်နှုန်းကို e-service ဌာနတွေအဖြစ်ကိုပြောင်းလဲနိုင်ခဲ့ပါတယ်2014ခုနှစ်မှာတော့ရဲဌာနကိုတန်ကြီးကောက်တဲ့နေရာနဲ့အလိုရှိနေတဲ့ကားတွေကိုစစ်ဆေးတဲ့နေရာမှာအကူအညီဖြစ်စေဖို့အတွက်Google Glass တွေပါတက်ဆင်ပေးခဲ့ပါသေးတယ်။ဒါပေမဲ့လည်းဒီလိုမျိုးအစစ်မြစ်ရဲဌာနအဖြစ်ပြောင်းလဲဖို့ပြုလုပ်နေပေမဲ့ဒူဘိုင်းရဲဌာနကရရဆက်ဆက်နှိပ်စက်ပြီးပြင်းထန်တရားရစီတယ်လို့လူအပါသေးသေးတဲ့အထိဖြစ်စီရဲဆိုတဲ့ဆွဆွဲချက်တရားလည်းရှိနေတော့ပါပဲ။2011ခုနှစ်တုန်းကဗြိတိန်နိုင်ငံသားခီးသွာလီဘရတလီဘရောင်းကဒူဘိုင်းရဲတွေဖမ်းဆီးတာကိုခံခဲ့ရပြီးနောက်ထပ်6ရက်ကြာစစ်ဆေးပြီးခံရတဲ့အချိန်မှာတော့ထောင်ထဲမှာပဲတည်ဆုံသွားခဲ့ပူပါတယ်ဒါတည်းမကပဲဗကြသည်ခင်နှစ်တည်တုန်းကဒူဘိုင်းနာရှယ်ရီကလူတွေအများကြီးကိုအစ္စလမ်ဘာသာအစိုးရနဲ့တော်ဝင်မိသားစုကိုလှောင်ပြောင်တဲ့ဗီဒီယိုတွေအင်တာနက်ပေါ်မှာတင်နေဆိုတဲ့ဆွဆွဲချက်နဲ့ဖမ်းခဲ့ပါသေးတယ်ဒါတည်းမကသေးပဲဒူဘိုင်းရှယ်ရီကဆန္ဒပြသူတွေနဲ့အကျဉ်းသားတွေကိုဖမ်းဆီးတဲ့နေရာမှာအင်အားအလွန်ကျုံသုံးဆွဲရှိတယ်ဆိုတဲ့သတင်းတွေလည်းရှိနေပါသေးတယ်ဒါတည်းမကသေးပဲဒူဘိုင်းမှာလွတ်လပ်စွာပြောဆိုပိုင်ခွင့်ရလေအကန့်အသတ်ရှိတဲ့အပြင်နေထိုင်သူတွေကလည်းတော်ဝင်မိသားစုဒါမှမဟုတ်ဒေသစည်းမျဉ်းတွေနဲ့ရိုးရာတွေကိုစန့်ကျင်ပြောဆိုတာကြောင့်အစိုးရရဲ့ပေးဆိုမှုတွေကိုခံထားရသေးတယ်လို့သိရပါတယ်။ဒါအပြင်ဒူဘိုင်းမှာရှိတဲ့လာဆာနယ်လူသားတွေတော်တော်များကလူကုန်ကူးခံရတာဒါမှမဟုတ်အတင်းကျပ်စီခိုင်းခံရတာတွေရဲ့သားကောင်ဖြစ်တဲ့အပြင်အမျိုးသမီးတချို့ကလည်းအတင်းကျပ်လိန်ကုန်ကူးခံရတာကြောင့်ဒူဘိုင်းကလူကုန်ကူးခြင်းနဲ့ပြည်ထောင်စာလောကတို့ရဲ့ဗဟိုချက်တစ်ခုဖြစ်လာနေတယ်လို့သိရပါတယ်။ဒါပေမဲ့လည်းအချက်လက်တွေအရတော့ဒူဘိုင်းကကမ္ဘာအန်တရရဲ့အကင်းဆုံးမြို့စည်းရင်းရဲ့နံပါတ်9နေရာမှာရပ်တည်နေတဲ့အပြင်ဒူဘိုင်းရဲဌာနကလည်းအာဏာကိုအလွဲသုံးစားလုပ်တတ်ပေမဲ့
Jaswin Murigo, TDA out type at the Lule, the Yavadi, eh? Again, Luda, Dubai Yetanae Anao, Aluetonza loaded at Timugo, PMB and Gabby, a Tigan Lodari Aboma, Gampo, Piamurigo, Dasi, Bina Mesueno, Dubai Nga, Tegago, Nizinzi, Gambi, BPS on Elodama, Piolu Yanine, Mutuku, Pilama, Tindi Bari. A good answer began Agano. Gamma Dambo, Tizon, Piangarigo, don't be Gilani, eh? Dubai Jetapo at Dame Tabari. Breathe the zero, do mind jet up when I put that beyond the low tins are by the lash, eh? Breathe the zero yet in the gole, go malima, we help you actually that big yet our own shame.